ကျွန်တော်စားကတော့ထုတ်ပြန်ထားပြီးဖြစ်ပါတယ်ရုပ်ရှင်စီးရုံနေနဲ့ကျွန်တော်လောကသားများကိုနိုင်ငံတော်ကကုချင်မာတာကိုအချိန်ဟုံမြင်ပြီးဆောင်ရွက်နေတဲ့အတွက်နိုင်ငံတော်ဝိုင်းဝန်းပံ့ပိုးပူညီတဲ့အနေနဲ့ရုပ်ရှင်လောကသားများအနေနဲ့ငွေစည်များများကိုထုတ်လုပ်ခြင်းဖြန့်ဖြူးခြင်းရောင်းချခြင်းသုံးစွဲခြင်းများကိုဝေးကရှောင်ကျင်ခြင်းစွာရှောင်ကျင်ခြင်းဖြင့်ဝိုင်းဝန်းပံ့ပိုးပေးဖို့ဆိုစားထုတ်ပြီးဖြစ်ပါတယ်ကျွန်တော်တို့ဒါကတော့ငွေစည်ဝါဆိုတာကျွန်တော်အမှုပညာလောကမှာမဟုတ်ပါဘူးကျွန်တော်နိုင်ငံတော်ဝန်းလုံးမှာကြီးမားစွာချိန်ချောင်းနေတဲ့အန္တရာယ်ဖြစ်ပါတယ်ကျွန်တော်ခံယူတာကတော့ကျွန်တော်မြန်မာနိုင်ငံရုပ်ရှင်စီးရုံရဲ့ဥက္ကဋ္ဌဖြစ်ပါတယ်။ဥက္ကဋ္ဌလို့ခံယူလိုက်တဲ့အတွက်ကျွန်တော်ရုပ်ရှင်လောကသားများနဲ့ကျွန်တော်နဲ့ဓာန်တူပဲဖြစ်ဖြစ်ကျွန်တော်ငယ်သူပဲဖြစ်ဖြစ်ကြီးသူပဲဖြစ်ဖြစ်ကိုကျွန်တော်ဟာသူတို့ရဲ့မိဘလို့ပဲကျွန်တော်ခံယူပါတယ်။အားလုံးကိုကျွန်တော်သားသမီးများကဲ့သို့ကျွန်တော်သဘောထားပါတယ်။အခုဘန်းကြီးခံသွားရတဲ့တချို့ပုဂ္ဂိုလ်များကိုတရားဥပဒေကြောင့်အရာဆက်လက်ဆောင်ရွက်တာကတပိုင်းတိုးတိုးလူမှုရေးရာပုဂ္ဂိုလ်ရေးရာကျွန်တော်အဖွဲ့အစည်းတစ်ခုရဲ့ခေါင်းဆောင်ဖြစ်တဲ့အတွက်မိဘဖြစ်တဲ့အတွက်သူတို့ကိုသွားတွေ့ဆုံပါတယ်။အားပေးပါတယ်။သူတို့ကိုနော်ဒီနော်နဲ့ရလဲဆက်လက်ရုံထွက်ဖို့ကိုလည်းကျွန်တော်တို့တိုက်တွန်းပါတယ်လိုအပ်တဲ့လူမှုရေးအကူအညီပေးပါတယ်ခင်ဗျာ